ပေးတဲ့များလုံးမင်္ဂလာပါရှင်ဆယ်လီဝါချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာဆယ်လီသတင်းတွေကိုစတင်တင်ဆက်ပြရအောင်စားတဲ့ကလေးငယ်အားအဖိုးဖွားများထံအနေနဲ့မိဘနှစ်ဦးကိုခံဝင်ကလေးလက်မှတ်ထိုးခိုင်းတဲ့အကြောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အေးအော်ရီတိုင်းအပူတော်မျိုးနဲ့မျိုးနယ်စီမံအုပ်ချုပ်ရေးဖွဲ့နဲ့ဌာနဆိုင်ရာတာဝန်ရှိသူများကငွေကြေးသိန်း 20 ပြန်ရောက်စားခံရမယ့်ငါးလာသားရွယ်ကလေးငယ်အားဧပြီလ10ရက်နေ့ပိုင်းကအဖိုးဖွားများထံအနေနဲ့ပေးခဲ့ကြောင်းသိရပါတယ်တိုးပြင်းကလေးငယ်အားရောက်စားမယ့်မိဘယင်းများဖြစ်တဲ့ငပူတော်မျိုးနဲ့ငရုတ်ကောင်းမျိုးအမှတ် 1 ရက်လန်တဲ့လန်နေဦးအောင်ကိုနှစ်ဆက်သုံးနှစ်နဲ့ဒေါ်လင်းွယ်16နှစ်တို့ကိုလည်းနောက်နောက်ရင်းဖြစ်စဉ်မျိုးမဖြစ်စေရင်ငပူတော်မျိုးနဲ့စီမံအုပ်ချုပ်ရေးဖွဲ့ရှင်မှာဝန်ခံကတိလက်မှတ်ရေးထိုးစေခဲ့ကြောင်းသိရပါတယ်တိုးပြင်းထမန်းကျူးလွန်မှာကထောင်နှံစနေမှာနှစ်20အထိရှာမှတ်နိုင်တဲ့တီဇယ်ဝရီနေကြီးတရားစွဲဆိုသွားမှာဖြစ်ပြီးကလေးငယ်နဲ့ပတ်သက်၍တစုံတရာလိုအပ်မှုဆွေးနွ
မြို့နယ်လူမှုဝန်ထမ်းဦးစီးမှုကတရီးပေးပြောကြားခဲ့ပါတယ်။ တာဝန်ရှိသူများမှ ၎င်းတို့ရဲ့နေရာကိုအစဉ်ပြေစွာပြန်လည်ရောက်ရှိစေရန်ဆောင်ရွက်ပေးခဲ့ကြောင်းလည်းသိရပါတယ်။ ပြည်ခဲ့တဲ့ရက်ပိုင်းအတွင်းကဦးအောင်ကို ဒေါ်လင်းရွှေရူဟာကျွေးများပြန်လည်ပေးဆက်ရန်ရှိသဖြင့်9လသားအရွယ်ရှိ၎င်းတို့ရဲ့ကလေးငယ်ဟာငွေကျပ်3000ဖြင့်ရောက်ရှာရန်ရန်ကုန်မြို့ရောက်ရှိလာခဲ့ကြပြီးနောက်မိဘမဲ့ကလေးငယ်များစောင့်ရှောက်ပေးနေတဲ့ရုပ်ရှင်နဲ့ဗီဒီယိုသစ်ဆောင်ခိုင်နေဝေထန်းတို့လည်းတွားရောက်ခဲ့ကြကြောင်းသိရပါတယ်။ကလေးငယ်ရဲ့ဖခင်မှာဖခင်ရင်မဟုတ်ပဲပထွေးဖြစ်နေတဲ့ဆိုတဲ့သတင်းများလည်းထွက်
ကျေးဇူးတင်ရှိပါတယ်ပရိသတ်များအားလုံးပျော်ရွှင်စရာနေ့ရက်တိုင်းကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝေါ့ Channel မှာဆုတောင်းပေးလိုက်ပါတယ်ရှင်